ကဲကျွန်တော်ဒီနေ့ကဖုန်းလေးလုံး unboxing လုပ်ပြီးကိုရှိပါတယ်ဒီဖုန်းကထွက်ထားတော့နည်းနည်းလေးကြာပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ဆိုရင်တော့ဒါမဆန်းရသေးတော့အစ်စ်ပဲနောက်ပြီးတော့အခုချိန်မှာဒီဖုန်းကိုဝယ်မယ်ဆိုရဲသူတွေဒီဖုန်းရဲ့ unboxing လေးကိုကြည့်ပြီးတော့ဘာတွေပါလဲ experience အရာ first impression တခုအနေနဲ့ hand feeling တွေဘာညာဘယ်လိုရှိလဲဆိုတာလေးကိုအထောက်အကူတစ်ခုခုဖြစ်မယ်လို့မျှော်လင့်တဲ့အတွက်ဒီ unboxing လေးကိုလုပ်ပေးလိုက်တာပါဆိုတော့တခြားဖုန်းတော့မဟုတ်ဒီနေ့ကျွန်တော် unboxing လုပ်ပေးမှာ Redmi 12 Pro Speed Edition ပေါ့နော်ဆိုတော့ဒါ Turbo Edition မဟုတ်သေးဘူး Speed Edition အရင်ပထမတစ်ခေါက်ကထွက်ထားတဲ့ကောင်ပေါ့နော်ဆိုတော့ကျွန်တော်ဒီနေ့ review နဲ့ကူညီတာကတော့ Samsung mobile model များနေပြီးကူညီပေးထားပါreview နဲ့ကူညီပေးတဲ့ Samsung mobile model များလည်းကျေးဇူးအများကြီးတင်ပါတယ်ဆိုတော့ဒီ Redmi Note 12 Pro Speed Edition နဲ့ပတ်သက်ပြီးတော့ဈေးနှုန်းအတိအကျသိချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဝယ်ယူချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာ tag တွဲပေးထားတဲ့ Samsung mobile model များ page မှာတွားရောက်မြင်မြန်ဆုံးဝယ်ယူလို့ရပါတယ်ကဲကြာပါတယ်ကျွန်တော် unboxing လေးစလိုက်ရအောင်အဲ့ဒီရင်မွေးရောတဲ့ကဘာထိတ်တန်းရင်မွေးရနံနဲ့ချွေးနှံစိုးထွက်ခြင်းမှာတနေ့တာလုံးကာကွယ်ပေးပါတယ်ကြာရှည်ခဏရနံကြောင့်လမ်းဆန်းတင်ပြပြီးဆွဲဆောင်မှုရှိနေစေပါပါအဲ့ဒီရင်မွေးရောအတဲ့ကဘာထိတ်တန်းရင်မွေးရနံရဲ့ဘလော့ဆန်နိုင်တဲ့ဆွဲဆောင်မှုစဖောက်ပါမယ်မတိခုံလုံးလို့ပါကင်ကတော်တော်တင်းတင်းကြပ်ကြပ်ကိုစီးထားဘာရောင်လေးဖြစ်မလဲဘာရောင်လေးဖြစ်မလဲကျွန်တော်မသိရသေးဘူးเนาะโอเคဆိုတော့ကျွန်တော်မီတို့တွဲလို့နိုင်ထားလိုက်ဆိုတော့ကျွန်တော်တို့ဒါပထမဆုံးပူးပွင့်ခြင်းမြင်ရတဲ့ပုံစံပေါ့เนาะဒီထဲမှာ cover လေးပါမယ်ထင်ပါတယ်ကျွန်တော်ဟုတ်ကဲ့ cover လေးပုံစံတိုင်းပြပြီးထည့်ပေးထားပါတယ်ဒီမှာsilicone cover ပေါ့နော်ဒီတော့ဆန်ဆန်လေးပေါ့နော် cover လေးကတော့ဆိုဒီ cover လေးဝါလားမသိဘူးပေါ့နော်ကျွန်တော်ဝယ်တဲ့ဖုန်းတွေမှာအဲ့လို original silicone cover မပါတော့ကျွန်တော်လည်းမပြောတော့ဘူးကျွန်တော်ဒီ original cover သုံးတဲ့ experience တွေကိုလည်းပြန်ပြီး share ပေးပါအောင်ကျွန်တော်လည်းသိချင်လို့ဝါလားမဝါဘူးလားပေါ့နော်ပြီးတော့ဖုန်းကိုတွေ့ပါမယ်ဝါဒါဘာအကြောင်းလို့ပြောမလားအပြားလို့ပြောမလားအစိမ်းလို့ပြောမလားအဲ့အကြောင်းလေးပဲပြီးမှကြည့်မယ်ပြီးတော့ကျွန်တော်တို့ဒီမှာ67 watt ဒီ design မှရှောင်းပြီပေါ့နော်charging adapter ပါလာပါသေးတယ်ပါတဲ့ Xiaomi ကတော့အခုချိန်ဒီvideo ဖုန်းတော်တော်များများထည့်ပေးလို့မယ်နောက်ပြီးကျွန်တော်တို့ဒီမှာဒီ type A to type C ကြိုးတစ်ခုပါမယ် okay ကျွန်တော်ဖုန်းထဲမှာပါတယ်ကဒီလောက်ပဲဆိုတော့ဖုန်းကိုစပြီးတော့စမ်းကြည့်မယ်ပေါ့နော်အကြောင်လေးကတော့မိုက်မယ်ထင်တာပဲဟာမစိုးဘူးပေါ့နော်သူ့အယောင်လေးနဲ့သူ့ပုံစံဒီဇိုင်းက Redmi 12 Pro နဲ့တိတ်တောင်မကွာဘူးလားမသိဘူးကျွန်တော် review လုပ်ပြီးသားကောင်ပေါ့နော်အဲ့ကောင်လေးနဲ့တိတ်တောင်ဘာမှအရင်ပြောင်းလဲသွားတာမျိုးမတွေ့ရဘူးဒီတော့ဆန်ဆန်ပဲဒီ base frame တွေအကုန်လုံး flat လုပ်ပေးထားတယ်ဒါပေမဲ့ဒီ display မှာသူအပေါ်က2.5D cap လေးပြန်လုပ်ပေးထားရပါတော့ဆိုတော့အောက်ဘက်မှာ type C ပေါ့ camera back နဲ့ဒီမှာမြင်တဲ့အတိုင်းပဲထွက်တယ်ပေါ့နော်အရင်ကြီးတော့ထွက်နေတဲ့ဟာမျိုးတော့မဟုတ်ဘူးနောက်ဒီမှာ Redmi 5G ဆိုတဲ့ဟာလေးပါမယ် 5G ဆိုလို့ဒီ Redmi Note 12 Pro Speed Edition ကကျွန်တော်တို့ Snapdragon 778 5G နဲ့လာမှာပေါ့နော်အဲ့အတွက်ကြောင့် performance ပိုင်းမှာကျွန်တော်တို့ဒီ Redmi Note 12 Pro ရိုးရိုး version တက်ဒီကောင်ကတော့အများကြီးပုံမှန်လိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော် Dimensity 1080ကိုမကြိုက်ဘူးဒီ Redmi ဒီ Snapdragon 778 5G ကတော့ကျွန်တော်တော်တော်လေးသဘောကျတဲ့ chipset ဖြစ်တယ်ပေါ့နော်အဲ့တော့အဲ့အရာလေးကိုကျွန်တော်ဒီ review ကြရင်တော့ဘယ် game မှာဘယ်လောက် performance တွေရလဲဒီဘယ် game မှာ benchmark တွေဘယ်လောက်ရလဲအဲ့အရာတွေအကုန်လုံးစမ်းပြီးသွားမှာပေါ့နော်ဆိုတော့ design ဘက်မှာတော့ကျွန်တော်ခုနကပြောထားတဲ့အတိုင်းပဲဒီအပေါ်ဘက်မှာ 3.5mm ဟဘုံချက်ပေါက်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီ IR blaster ပေါ့နော် TV အပိတ်ဖွင့်ပါညာလုပ်လို့ရတဲ့ sensor လေးပါမယ်နောက် speaker grade လေးပါမယ် nice ဆိုတော့ကျွန်တော် setup လေးလုပ်ကြည့်အောင် MI UI 14နဲ့ပဲ English နောက်ပြီးဒီကောင် China version ဖြစ်နေတဲ့အတွက်ကျွန်တော်ဒီ Google Play Service ရမယ့်ကျွန်တော်တစ်ချက်တော့ဟိုဘေးရင်ပါမပါကြည့်ရမှာပေါ့နော်ဒီမှာဒါအကုန်လုံးပါညာ skip မြန်လုပ်လိုက်တော့မယ်ဆိုတော့ setup လေးကြောလိုက်မယ်ဗျာကဲ setup လုပ်ပြီးပြီဆိုတော့ကျွန်တော် fingerprint ကိုစပြီးတော့ register လုပ်ပါမယ် fingerprint ကိုကျွန်တော် sign out တဲ့ fingerprint ကိုပဲသုံးပေးထားတယ်ဒီကောင်ရဲ့ display က AMOLED panel ပဲဒါပေမဲ့ sign out တဲ့ fingerprint ကိုပဲသုံးပေးထားတဲ့တစ်ချက်တော့ရှိမယ်ပေါ့နော်နောက်ပြီးတော့ဒီနည်းနည်းနှေးသလိုပဲဗျ fingerprint ကတော့ဒါပေမဲ့နှေးသလိုပဲဆိုတော့ register လုပ်ရနှေးတာပြောတာပေါ့နော် unlock လုပ်ရတာတော့မသိသေးဘူး okay done ပြီးပြီဆိုတော့ပြီးမှပဲကျွန်တော်တို့ဒီဟာကိုစပြီးတော့စမ်းကြည့်မယ်ကဲ finally setup လုပ်ပြီးသွားပြီဆိုတော့ကျွန်တော် display ကိုစပြီးတော့ခံစားရပြီပေါ့နော်သူ့ရဲ့ display ကဒီမှာ flicker ဘာညာထားနေတာတော့မသိဘူးကျွန်တော်ဒီမှာ dark mode အရင်ပြောင်းလိုက်မယ်ဒီကောင် display 1 billion color AMOLED panel ဖြစ်တာအကုန်လုံးတော့ကောင်းတယ်ဒါပေမဲ့ sign out တဲ့ fingerprint ဖြစ်နေတာတော့ iTouch တော့ရှိမှာပေါ့နော်ဒါပေမဲ့ဗျာတကယ်လည်းတွက်ကြည့်မယ်ဆိုရင် Redmi ဒီ Note series ဆိုတာကျွန်တော်အရင်တော့မြန်မာနိုင်ငံမှာထန်ကုန်ဈေးကြီးလာ9သိန်း6သိန်းဝန်းကျင်ဖုန်းနေအခုဆိုရင်တော့9သိန်း7သိန်း9သိန်းဝန်းကျင်လောက်ထိဖြစ်သွားတဲ့အခါကျတော့လေ sign out တဲ့ fingerprint
ပြစ်သွားပြီးတော့ပြောလို့မရဘူးဆိုတော့သူ့ရဲ့ default color vivid ကိုသူ recommend ပေးထားတယ် okay ကျွန်တော်ဒီမှာ refresh ကိုသူကဘယ်လောက်ထိလုပ်လို့ရမလဲဆိုတော့120 Hz support လုပ်ပေးထားတယ်ဆိုတော့ display ကလည်းကျွန်တော်ဘာမှအများကြီးပြောကြမှာမရှိဘူးခုနကကျွန်တော်ကြည့်ရတဲ့လောက်ကတော့ဒီမှာ color အရင်မဆိုဘူးထင်တာဒါပေမဲ့ wallpaper ပြောင်းသွားတဲ့အခါကျတော့သူ color ဆူဆူတော်ဖြစ်တာလေးကိုတော်တော်လေးခံစားရတယ်ဆိုတော့ခုနကကျွန်တော်ပြောလို့မျိုးပေါ့နော်ဒီကောင်က performance ဘက်မှာလည်းဒီ Snapdragon 778 5G ဖြစ်သွားတဲ့အတွက်အများကြီးစိတ်ပူနေကြမရှိဘူးကျွန်တော်တကယ် review ကြရင်တော့ကျွန်တော်တာမယ်ပိုင်းနဲ့ပတ်သက်ပြီးတော့ပူလားဆိုတာဒီဘက်မှာကျွန်တော် review လုပ်တဲ့ဖုန်းအကုန်လုံးဒီပါပူနေရပြရာသီဥတုအရင်ပူတော့လေလူတွေလည်းမခံနိုင်ကြတော့ဖုန်းတွေအောင်လူတွေအောင်မခံနိုင်နိုင်ပြဖုန်းတွေဆိုပို့ဆိုးတာပေါ့ပြီးတော့ကင်မရာပိုင်းမှာလည်းသူ main sensor 1.8 megapixel နောက်ပြီး 8 megapixel ultra wide 2 meg depth sensor ပေါ့နော်ဒါ typical default ပဲဒီ Redmi Note 12 Pro မှာကကျွန်တော်50 megapixel ဆိုတော့အိုက်ကောင်နဲ့ကင်မရာပိုင်းလေးတော့ကွာသွားတယ်ဆိုတော့ကျွန်တော်ဓာတ်ပုံလေးတစ်ပုံလောက်ဆန်းရကြည့်အောင်ဒီကလေးကိုကျွန်တော်ဆန်းရကြည့်မယ်ဒီပေါ့နော်ကျွန်တော် player လေးကိုဆန်းပြီးတော့ကြည့်လိုက်မယ်နေထားပါညာokay nice ဒီ lighting နဲ့ကတော့မစိုးတော့ပါဘူးပြီးတော့ဒီမှာဖုန်းဘူးလေးကိုကျွန်တော်တစ်ချက်နည်းလေးပါညာဒါကြောင့်အခုချိန်မှာခဏတစ်ဖြုတ်ဆန်းတဲ့အနေထားပေါ့နော်ပြီးမှပဲကျွန်တော် review ကြရင်တော့ sensor တစ်ခုချင်းစီကဘယ်လောက်မိုက်လဲပါညာတော့အသေးစိတ်ဆန်းဖို့ရှိရပေါ့နော်ဆိုတော့ဒီ brow band လေးတွေလှရမစိုးဟာကင်မရာပိုင်း lighting အရင်ကောင်းနေလို့လားတော့မသိဘူး okay ဒီမှာကျွန်တော်ဒီရိုက်ထားတဲ့သုံးပုံတစ်ချက်ပြန်ကြည့်မယ်ဒီမှာcrop လုပ်လို့အရင်မိုက်တယ်ဒါတော့ 1.8 နဲ့ကျွန်တော်ရိုက်လိုက်တာမဟုတ်ဒီတိုင်း default နဲ့ရိုက်လိုက်တာပေါ့နော်နောက်ဒီဘက်ပြင်မှာစိုးပါဘူးကင်မရာပိုင်းလေးလည်းကောင်းတယ်အဲ့တော့ audio ပိုင်းမှာလည်းဒါအပေါ်ဘက်မှာ speaker grade ဖောက်ထားတယ်၄ပေါက်အောက်ဘက်မှာ speaker grade 5ပေါက်ဆိုတော့အတန်ထွက် quality ကတော့ကောင်းဖို့များပါတယ်လောလောဆယ်တော့ကျွန်တော်တို့ဒီမှာ China version ဖြစ်နေတဲ့အတွက်ringtone ဘာညာကတော့နည်းနည်းတက်အောင် okay ringtoneအောက်ဘက်က speaker တော့နည်းနည်းလေးပိုကျယ်ပေါ့နော်အပေါ်ဘက်က speaker တက်ဖောက်ထားရဲဆိုမှနည်းနည်းလေးအဲ့လေးကိုတစ်ခုခံစားရတယ်နောက်ပြီးခုနကကျွန်တော်ဘောလုံးအတူကျယ်ထိုးလိုက်တဲ့အချိန်မှာဆိုပြီးဖြစ်သွားတာဒါ haptic ကမိုက်တယ်ဒီကောင်ဘောလုံးအတူကျယ်မှာပါ haptic ပါလာတဲ့တစ်ချက်ကိုလည်းသဘောကျတယ်ပြီးတော့ကျွန်တော်ခုနကပြောလိုမျိုးပေါ့နော် Google service နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမှာတခါလေးဗီဒီယိုမှာတခါလေးကျွန်တော်ပြပေးသွားမယ်အကယ်၍ကိုဖုန်းက Xiaomi ရဲ့ဖုန်းတွေ Redmi ဖုန်းတွေပေါ့နော်ဒီလိုမျိုးဈေးလည်းနည်းနည်းပေးထားရတယ်ပေါ့နော် Redmi Note series တော့ရောက်သွားပြီဆိုရင်ကျွန်တော်တို့များသောအားဖြင့်ကbasic Google service ပါပါတယ်အဲ့ဒါဘာမှရှားလဲဆိုကျွန်တော်ဒီ setting တွေက search bar မှာ basic Google service ပေါ့နော်ဒီမှာဒီဒါလေးကိုတွေ့ရပါမယ်ဆိုအဲ့ထဲကိုဝင်လိုက်ပါအဲ့လေးကိုကျွန်တော်ဖွင့်ပေးလိုက်ပါဆိုအဲ့လေးကိုဖွင့်ပေးပြီးရင်ကျွန်တော် basic Google service ကိုရပါပြီပြီးတော့ကျွန်တော် internet ချိန်ပြီးတော့ဒါ Play Store ကို download လုပ်လိုက်ရင်အကုန်လုံးအဆင်ပြေသွားပါပြီကျွန်တော် Play Store update အကုန်လုံးကို download ရပါပြီဆိုတော့ဒါလမ်းကြုံလို့ကျွန်တော်တခါလေးပြောပြလိုက်တာပေါ့နော်အကယ်၍ကိုက update လုပ်လိုက်တယ်ဖုန်းကိုသုံးနေနဲ့တခုခုတိုင်းပတ်သွားပြီးတော့ဒီ Google service ဘာညာပြောက်သွားရဆိုရင်လည်းဒီနည်းနဲ့ပြန်ရှာလို့ရပါတယ်ဒါအလွယ်တကူရှာလို့ရရင်ဒီတစ်ခုကိုကျွန်တော်ပြန်ပြီးတော့ share ပေးလိုက်တာပါဆိုတော့ channel ဘက်မှာကျွန်တော်ဘာမှအများကြီးလေးပြောကြမရှိတော့ camera battery speaker display လည်းမိုက်တယ်ဒီဇိုင်းမိုက်ပိုင်းလည်းမစိုးဆိုတော့ဒီဖုန်းကကျွန်တော် review လုပ်လို့ကောင်းပါလိမ့်မယ်ဒီဇိုင်းရဲ့အတွင်းကျွန်တော်တော်တော်ဒါစမ်းဖို့ဖုန်းတစ်လုံးရပါပြီလို့ပဲပြောရင်အဆုံးထိကြည့်ပြတဲ့ကျေးဇူးအများကြီးတင်ပါတယ်ဗျ